အားလုံးပဲမင်္ဂလာပါကျွန်တော်အခုဆက်လက်ဖတ်ပြပေးမယ့်အကြောင်းအရာလေးကမနက်ကကျွန်တော်တင်ထားတဲ့လူတွေကိုကိုယ့်ဘက်ပါအောင်ဆွဲဆောင်ပြီးဆက်လက်နေတဲ့အကြံရှိနေသေးတဲ့ရှစ်ချက်ကိုဆက်လက်ဖတ်ပြပေးမှာဖြစ်ပါတယ်ဒီအကြောင်းအရာလေးကဒေးကာနဂီရေးသားထားတဲ့ How to Win Friends and Influence People ဆိုတဲ့စာအုပ်ကနေထုတ်လုပ်ထားတာဖြစ်ပါတယ်ဘာမို့ကမိတ္တဗလာဘဝတက်လန်ဆိုတဲ့နာမည်နဲ့ဘာသာပြန်ထားတာလည်းဖြစ်ပါတယ်ဒီစာအုပ်ထဲမှာလုပ်ငန်းခွင်တွေမှာအောင်မြင်နိုင်မဲ့နည်းလမ်းတွေလူမှုဆက်ဆံရေးမှာအောင်မြင်နိုင်မဲ့နည်းလမ်းတွေနဲ့ကိုယ်ပိုင်လုပ်ငန်းစတင်မဲ့လူတွေမဖြစ်မနေသိထားတဲ့အချက်လက်တွေပါဝင်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့အစီအစဉ်ကိုအခုပဲစလိုက်ကြရအောင်ပါဥပဒေသားကတစ်ဖက်လူနှုတ်ကဟုတ်ကဲ့ဟုတ်ပါတယ်ဆိုတဲ့ yes တွေချက်ချင်းထွက်လာပါစေတစ်ဖက်သားနဲ့စကားပြောတဲ့အခါမှာသဘောထားချင်းမတိုက်ဆိုင်တဲ့အကြောင်းအရာကစပြီးတော့မပြောပါနဲ့သူနဲ့သဘောထားချင်းတိုက်ဆိုင်တာကနေစပြီးတော့ပြောပါဒါကိုအလေးနဲ့ထားတယ်ဆိုတာကိုသူသိပါစေဒီအနေထားကိုသင်အားပြုတာဖြစ်ပါစေသဘောထားချင်းမတိုက်ဆိုင်တာဆိုတာကလည်းရည်ရွယ်ချက်ချင်းမတူတာမဟုတ်ပါနိပရိရဲ့အမြင်ရှုထောင့်အချင်းမတူတာပဲဖြစ်ပါတယ်ဒါကိုသူသိပါစေစပြောကြတဲ့တစ်ဖက်လူကဟုတ်ကဲ့ဟုတ်တာပေါ့လို့ပြောထွက်လာအောင်ကြိုးစားပါဟာမဟုတ်တာဗျာဘာဟုတ်ရမှာလဲဆိုတဲ့ပြောစကားတွေထွက်မလာပါစေနဲ့ဟင်းမဟုတ်ဘူးမဖြစ်နိုင်ဘူးဆိုတာတွေကကြော်လွားရအတော်ခက်တဲ့ကြောက်တုံးကြီးတွေပါ no လို့ထုတ်ပြောလိုက်တဲ့စကားမှာပြောသူရဲ့အတ္တနဲ့မန်တွေပါသွားပြီဒါကို तू မဖြစ်မနေထိန်းထားတော့မယ်ပြင်မို့ကို तू အလွယ်နဲ့စဉ်းစားမှာမဟုတ်ဘူးနောက်ကြမှာ तू နောက်ထားရရှင်ရလိမ့်မယ်ဒါပေမဲ့လောလောဆယ်မှာတော့သူ့အတ္တကသာသူ့ရဲ့တန်မိုးဒီလိုတွက်ထားတတ်ကြတယ်ဒါနဲ့သူ့ရဲ့ no ကိုကုတ်ကတ်တွဲမိနေတော့တာပဲဒါကြောင့်တစ်ဖက်လူ yes okay စတဲ့စကားလုံးတွေပြောထွက်လာစေတဲ့နည်းကိုလမ်းကြောင်းပေးဖို့အလွန်အရေးကြီးပါတယ်ဟုတ်ကဲ့ဖြစ်ပါတယ်ဆိုတဲ့တုံ့ပြန်ချက်ဟာရိုးရိုးစင်စင်လေးပါဒါလေးကိုပဲမကြာခဏသတိမမူကူမမြင်ဆိုတာလို့ဖြစ်နေတတ်ပါတယ်အစကတည်းကနိုးလို့ပြောရတာကိုအဟုတ်ကြီးမှန်နေကြတယ်ပြောလာပြန်တော့လေအတော်ကြီးကိုပြင်ရခက်တယ်ခါထုတ်ပြရခက်တယ်ပေါ့ရောင်းသူတွေအဖို့မှာတော့ yes ဟုတ်ကဲ့ဆိုတာဖောက်တယ်လက်မလွတ်စေတဲ့နည်းပါဘန်တွေမှာလည်းဖောက်တယ်ကြီးနဲ့ဖို့ကအဓိကပဲလေဖောက်တယ်တာအမြဲတမ်းမှန်တယ်ဆိုတာကဝယ်သူကိုအလိုလိုက်ထားတာအနောက်တိုင်းရဲ့လက်သုံးစကားပါနယူးယောက်ငွေစုဘဏ်တစ်ခုရဲ့ဘဏ်ဝန်ထမ်းတဦးကသူ့အတွေ့အကြုံကိုအခုလိုပြောပြပါတယ်ဒီလူကျွန်တော်တို့ဘဏ်မှာစီးရင်ဖွင့်မှုရောက်လာတယ်ဒါနဲ့ကျွန်တော်လွှဲပေးနေကြပုံစံဖြည့်ဖို့ထုတ်ပေးလိုက်တယ်ပုံစံထဲကမေကွန်းတချို့ကိုသူလူလာလာဖြည့်ပါတယ်တချို့မေကွန်းကြတော့ခက်ပြက်ပြက်ညင်းတယ်ဒီတင်တန်းမတက်ခင်ကဆိုရင်ဒီလူကိုခမရကျုပ်တို့ဘဏ်ကလိုချင်တဲ့အချက်လက်တွေမပေးရင်ခမရကိုငွေစင်းဖွင့်မပေးနိုင်ဘူးလို့ပြောမိမှာပါအတိတ်ကဆိုကျွန်တော်ဒီလိုလုပ်ခဲ့ဘူးတယ်အခုတော့အဲ့ဒီလိုလုပ်ခဲ့မိတာတွေအတွက်ကျွန်တော်ရှက်မိပါတယ်အစောပိုင်းကဆိုအဲ့ဒါလိုညှင်းဆန်ခဲ့တာမျိုးရာဇသံပေးတာမျိုးတွေကျွန်တော်တာယာမိတယ်အပေါ်စီးယူရတာကိုကြိုက်တာ哦ဘန်ရဲ့ဥပဒေစီကန်းတွေဖောက်ဖျက်လို့မရဘူးလို့တုံတိတိပဲပြန်ဖြေခဲ့ဘူးတယ်ဒီလိုဆက်ဆံရေးမျိုးကငွေလာအပ်သူကိုကြိုးဆိုရမရောက်ဘူးသူအရေးပါတာကိုလည်းချီးမြှောက်ရမရောက်ဘူးဒီမနက်မှာတော့လက်တွေ့နေတစ်ခုစမ်းကြည့်ဖို့ကျွန်တော်ဆုံးဖြတ်လိုက်တယ်ဘန်စီကန်းနဲ့ဘန်ကလိုချင်တာတွေကိုမပြောဘူးငွေလာအပ်သူလိုချင်တာတွေကိုပြောမယ်အရေးအကြီးဆုံးကသူ့စီကဟုတ်ကဲ့ဟုတ်ပါတယ်ဆိုတဲ့ yes တွေကိုအရယူဖို့ပါဒီစိတ်နဲ့ကျွန်တော်နဲ့သူသဘောထားချင်းတိုက်ဆိုင်သွားခဲ့တယ်သူမပေးချင်တဲ့အချက်လက်တွေကအလွန်အရေးမကြီးလာဘူးလို့ပြောလိုက်တယ်ပြီးတော့ကျွန်တော်ဆက်ပြောလိုက်သေးတယ်တကယ်လို့ခမည်းကွယ်လွန်တဲ့အချိန်မှာခမည်းရဲ့ငွေတွေဘဏ်မှာရှိနေအောင်မယ်ဆိုရင်တယောက်ယောက်ကိုတော့လွှဲပေးခြင်းအောင်မှာပဲမဟုတ်လားတွေ့သားတဲ့တယောက်ယောက်ကိုတရားဝင်လက်ခံနိုင်သူကိုလွှဲပေးနိုင်ပါတယ်ဒါပေါ့လွှဲပေးရမှာပေါ့တဲ့ပြန်ဖြေပါတယ်သူစီက yes တလုံးစပြီးရလာပြီဒါဆိုလွှဲပေးခြင်းသူတယောက်ရဲ့နာမည်ကိုပေးထားရင်ကောင်းမလားလို့ပါဒါမှသူထုတ်တဲ့အခါအမှားရမရှိနှောင့်နှေးကြညာခြင်းမရှိပဲထုတ်ပေးနိုင်မယ်လေနောက်ထပ် yes တလုံးထွက်လာပါတယ်ဟုတ်ကဲ့သူစီကအချက်လက်တွေတောင်းနေတာဘန်အတွက်မဟုတ်ဘူးသူ့အတွက်ပါဆိုတာကိုသူသိမြင်သွားပြီဒါနဲ့ပြဿနာဆိုတာကိုသူမေ့သွားပြီစကရေကသူစီကဟုတ်ကဲ့ကောင်းတာပေါ့ဆိုတာတွေကိုအရယူနိုင်ခဲ့ခြင်းပါ
တရုတ်ဆိုရိုးစကားပုံတစ်ခုရှိပါတယ်ညင်ညင်တာတာရှောက်လန်းသွားရင်ခရီးဝေးဝေးရောက်ပါတယ်တဲ့ဒီတော့တစ်ဖက်လူကိုယ်ဘက်ပါစီခြင်းနဲ့ဆိုရင်သူ့ရဲ့နှုတ်ကနေဟုတ်ကဲ့ဟုတ်ပါတယ်ဆိုတဲ့ yes တွေထွက်လာပါစေဥပဒေတာနံပါတ်6တစ်ဖက်သားစကားတွေပြောချင်တဲ့လောက်ပြောပါစီကိုလိုရာကိုဆွဲဖို့ကိုယ့်ဘက်ပါအောင်ဆိုတဲ့ဆန္ဒတွေနဲ့စကားတွေအများကြီးပြောမိတတ်ကြပါတယ်အယောင်သမားတွေမှာအထူးသဖြင့်ဒီအမှားမျိုးတွေရှိနေတတ်တယ်တန်ဖိုးကြီးလာပါတယ်တစ်ဖက်လူဟာသူပြောချင်ရာကိုကုံစင်အောင်ထုတ်ပြောပါစေမောပန်းပြီးတော့ခန်းသွားတဲ့အထီကိုလွတ်ပေးလိုက်ပါသူ့လုပ်ငန်းသူ့ပြဿနာကိုသူသာလျှင်တင်းထက်ပို့ပြီးတော့သိပါလိမ့်မယ်ဒီတော့သူ့ကိုမေကုန်းတွေသာမေးပါသူပြောချင်တာတွေကိုထုတ်ပြောပါစေသူပြောနေတာတွေကိုအလိုမတူရင်ကြားပြက်ဖောက်ပြီးတော့မပြောမိပါစေနဲ့အန်ရများလာပါတယ်တင်ပြောတာတွေကိုလည်းသူ့မှာအာယုံမရောက်နိုင်ပါဘူးသူ့မှာကပြောချင်တာတွေတက်တင်တပိုးကြီးရှိနေတတ်တယ်လေဒါတွေသူ့ရင်ထဲမှာခုံစားဖြစ်နေတယ်ထွက်ပေါက်ရှာခြင်းနေတယ်ဒီတော့စိတ်ရှိထားပြီးတော့နားထောင်ပါဘာခံစားချက်မှမရှိသေးပဲနဲ့စိတ်ကိုလွတ်ထားပြီးတော့ဗလာချင်းထားပြီးကိုနားထောင်ပေးလိုက်ပါစိတ်နဲ့သူ့ကိုအားပေးပါထောက်ခံပါသူပြောချင်တာတွေသူ့စိတ်ကူးတွေကိုသူအားရပါရပြောပါစေဒီနေ့ဟာအလုပ်ဖြစ်မလားလုပ်ငန်းခွင်ထဲမှာရောအသုံးတည့်မလားအဖြေကအသုံးတည့်ပါတယ်ဟောဒီမှာလူတယောက်သူကဒီနေ့ကိုမသုံးမဖြစ်လုံးလို့တုံခဲ့ရတယ်လွန်ခဲ့တဲ့နှစ်အနည်းငယ်လောက်ကကားထုတ်လို့သူကြီးတယောက်သူ့ကားတွေထဲမှာဆိုဖာကအစားလိုအပ်တဲ့အချုပ်အလုပ်မုံမှန်ဖို့အတွက်တစ်နှစ်စာလုပ်ပေးနိုင်သူကိုသူကရှာတယ်နမူနာပုံစံကားသုံးစီးမှာအချုပ်အလုပ်လုပ်ငန်းရှင်၃ဦးကသူတို့ရဲ့လက်ရာတွေကိုပြင်ဆင်ပြီးတော့တင်ပြကြတယ်ဒါတွေကိုကားကုမ္ပဏီထိပ်ပိုင်းအရာရှိတွေကစစ်ဆေးကြည့်ရှုပြီးကြပြီဒါနဲ့ဆိုင်ရာကုမ္ပဏီတွေရဲ့ကိုယ်စားလှယ်တွေကိုအကြောင်းကြားလိုက်တယ်တရက်မှာလာရောက်ပြီးတော့အဆုံးသက်တင်ပြပြောဆိုဖို့ပါကိုယ်စားလှယ်တယောက်ကရောက်လာတယ်သူ့မှာအသက်ရှူချက်ယောဂါကြီးနဲ့ဒါနဲ့ကားကုမ္ပဏီလူကြီးတွေနဲ့တွေ့ဖို့ပြောဆိုရမယ်လဲဆိုရောသူ့အတန်ပြောက်သွားတယ်တိုးတိုးလေးတောင်ပြောလို့မရအောင်ဖြစ်သွားတယ်ဒါနဲ့သူ့ကိုအခန်းထဲကိုဖိတ်ခေါ်ပြီးတော့အထက်အလိပ်အင်ဂျင်နီယာနဲ့တွေ့ပြီးလိုက်တယ်ကားကုမ္ပဏီရဲ့အဝယ်တော်အယောင်ဌာနဒါရိုက်တာကြီးလည်းမတက်ရက်ပြီးတော့ခွန်းဆက်စကားဆိုဖို့တအားကြိုးစားတာတန်ချောင်းလေးတစ်ချောင်းသာထွက်လာနိုင်တယ်ဒါနဲ့ကျွန်တော်မှမတက်တာတော့လို့လူကြီးမေးခမကျွန်တော်အတန်ပြောက်သွားပါတယ်စကားလုံးဝပြောလို့မရတော့ပါလို့စာရွက်တစ်ရွက်ပေါ်မှာချရေးခဲ့လိုက်တယ်ဒါနဲ့ဥက္ကဋ္ဌကဒီလိုဆိုရင်ကျုပ်ကမောင်ရင်ကိုစားစကားတွေပြောပေးမယ်လို့သူကပြောပါတယ်ကျွန်တော်ယူသွားတဲ့နမူနာပုံစံတွေကိုတစ်ခုချင်းထုတ်ယူပြသပြီးတော့ချီကျူးစကားတွေပြောတယ်သူလူတွေကအချက်လက်တွေကိုဝိုင်းပြီးတော့ဆွေးနွေးကြတယ်ကျွန်တော်တို့ပစ္စည်းတွေလက်ရာတွေကောင်းကြောင်းအသုံးတဲ့မှာဖြစ်တဲ့အကြောင်းဥက္ကဋ္ဌကသတိပေးတယ်ကိုလူတို့ကျုပ်ကသူ့ဘက်ရက်ပြီးတော့ပြောတာနော်ဒီကဏ္ဍမှာကျွန်တော်ပါဝင်ခဲ့ရသမျှကတော့ပြုံးပြပါတယ်ခေါင်းငိမ်ပါတယ်ပြီးတော့အ ਨੇ အကျဉ်ခြေလက်မြောက်ပါတယ်တဲ့အဆုံးသက်အကျိုးဖြစ်ထွန်းသွားတာကသူတို့ကားကုမ္ပဏီအတွက်ကျွန်တော်တို့ကန်ထရိုက်ရလိုက်ပါတယ်ခိုက်တန်တွင်းရမယ်တန်မိုးဒေါ်လာ16သိန်းကျွန်တော်ရဲ့တသက်တာမှာတန်မိုးအကြီးဆုံးကန်ထရိုက်ပါပဲကျွန်တော်သာအတန်ပြောက်မသွားပဲပြောရဆိုရမယ်ဆိုရင်ပြောမဆိုမှဖြစ်သွားနိုင်ပါတယ်အမြင်ချင်းမတူတာတွေရှင်းပြရမယ်အစင်မချောရင်ကန်ထရိုက်လက်လွတ်သွားနိုင်တယ်အခုတော့ကျွန်တော်အမှတ်မထင်တွေ့မြင်ခဲ့ရပြီတစ်ဖက်သားသူပြောချင်တာတွေပြောလာအောင်လွတ်ပေးတဲ့နေရာပါအမှန်ပဲခင်မင်နဲ့တငယ်ချင်းတွေဆိုရင်လည်းသူတို့ရဲ့အောင်မြင်မှုတွေကိုသာအားပါတရပြောချင်ကြတယ်သူတို့ရုန်းကန်ရတာတွေဖြစ်မြောက်အောင်အောင်မြင်အောင်လှုပ်ဆောင်ရတာတွေကိုနားထောင်ချင်ကြတာမဟုတ်ဘူးပြင်သစ်တွေခေါ်ရှင်လာရိုရှေဖူကောကလည်းပြောဘူးတယ်ရန်ပွားခြင်းရင်တင်းမိတ်ဆွေတွေထက်တာအောင်ကြိုးစားပါမိတ်ဆွေပွားခြင်းရင်တော့တငယ်ချင်းတွေကိုထက်သားပါစီတဲ့တငယ်ချင်းတွေကိုထက်သားသွားတဲ့အခါသူတို့ကကိုထက်အရေးပါသူတွေဖြစ်သွားပြီဆိုပြီးတော့ဒီခံစားချက်နဲ့ပဲမင်းရေရှက်ရေအရသာခံကြပါတော့တယ်တကယ်လို့မိမိကသာသူတို့ထက်သားသွားပြီဆိုရင်တော့သူတို့မှာတိမ်ငယ်စိတ်တွေဝင်သွားပြီအားကြလာပြီဒါပေမဲ့မလို့တမအပိန်စံတွေလည်းဝင်သွားကြပါတယ်ဂျာမန်တွေမှာလည်းဆိုရိုးတစ်ခုရှိပါတယ်
ကျွန်ုပ်တို့အားကျသူတွေမှာအရှုံးတွေအခက်ခဲတွေနဲ့ရင်ဆိုင်သွားပြီဆိုရင်မလို့တမာစိတ်နဲ့တာယာသွားတတ်ကြတယ်တဲ့မှန်ပါတယ်တချို့အပေါင်းတင်မိတ်ဆွေတွေကကျွန်တော်တို့ရဲ့အောင်မြင်မှုမှာထက်အခက်အခဲဒုက္ခတွေမှာတာယာနေကြတယ်သူများဒုက္ခရောက်တာကိုဝမ်းသာသွားကြတယ်ဒီတော့ကျွန်တော်တို့ဖြစ်မြောက်အောင်မြင်မှုနည်းတွေနည်းနိုင်သမျှနည်းနေပါစေတိုးတိတ်ဖို့ပါအရန်ကာရောထုတ်မပြောပဲတိုးတိတ်တိတ်လုပ်ဆောင်မှုကိုပြောတာပါမပြောမှလူတကာသိပြီးဟစ်ဖြစ်သွားတတ်တယ်ဒီနည်းကောင်းကိုအမေရိကန်စာရေးဆရာအာဖရင်ကော့ကအသုံးပြုလေရှိတယ်တခါအမှုတစ်ခုမှာသူတက်တည်လိုက်ရတယ်ဝက်ချန်လေးထဲမှာသူရက်နေတာကိုရှိနေရမစ္စတာခေါ်ဟာအမေရိကန်မှာအကျော်ကြားဆုံးစာရေးဆရာတယောက်လို့သိရတယ်ဒါကိုမစ္စတာခေါ်လာကအခုလိုပြန်ပြောလိုက်တယ်ဟုတ်ကဲ့ကျွန်တော်ဟာထိုက်တန်တာထက်ပိုပြီးတော့ကံကောင်းတာဖြစ်ပါလိမ့်မယ်ဒီလိုတိုးတိတ်တက်ဖို့လိုပါတယ်တင်တော့ကျွန်တော်တို့ဆိုလိုတာဘလောက်ပဲအောင်မြင်ဖြစ်မြောက်တယ်ဆိုတကယ်သိမ့်မဟုတ်လာပါဘူးလာမယ့်ရာစုနဲ့ဆိုရင်ကျွန်တော်တို့ကိုလူတွေမေ့ရောသွားကြပါဘဝတာဟာတိုးတောင်းလာပါတယ်သမုတ်တရားထက်ခဏတက်တည်ရေပွက်ပံမှာပါဒီတော့သူ့ကိုကျွန်တော်တို့ဖြစ်မြောက်တာတွေရတာတွေပြောပြီးညင်းငွေသွားအောင်မလုပ်ကြပါနဲ့သူတို့ပြောလာရင်ဆက်ရွေဆက်ခါပြောနေပါစေနားထောင်ပေးလိုက်ပါတကယ်တော့လေတင့်မှာဝါကြွားစရာဆိုတာကတကယ်တမ်းကျတော့ဗာများရှိပါသလဲတင်းဟိုရောင်တီရောင်နဲ့ရောင်60တယောက်ဖြစ်မသွားတာဘာကြောင့်လဲသိပါသလားများများဆဆကြောင်မဟုတ်ပါတင့်ရဲ့စလုံးမှာရှိတဲ့ပြားစည်းတော့အရွယ်ရှိတဲ့အိုင်အိုဒင်းကြောင့်ပါအဲ့ဒီအိုင်အိုဒင်းကိုတင့်လေပင်နဲ့ဆရာဝန်တယောက်ကခွဲစိတ်ထုတ်ပြလိုက်မယ်ဆိုရင်တင်ဟာလူအနာတယောက်ဖြစ်သွားမှာပါဒီတော့ပြားစည်းတော့အိုင်အိုဒင်းကိုစိုက်မှာဝယ်ရင်ဘယ်လောက်ပေးရမလဲသိပါသလား၅ပြားပါအဲ့ဒီ၅ပြားတဲ့အိုင်အိုဒင်းကိုအကြောင်းပြုပြီးတော့ကြွားဝါစရာဘာရှိမလဲဒီတော့လူတွေတင်းဖက်ပါလာစေခြင်းနဲ့ဆိုရင်သူတို့စီကတင်လိုတာရခြင်းနဲ့ဆိုရင်တော့တစ်ဖက်သာပြောခြင်းတော့ပြောပါစေနားပဲထောင်ပေးလိုက်ပါဥပဒေတာခွန်စိတ်ကူးတစ်ခုရလာရင်တစ်ဖက်လူမှာသူ့စိတ်ကူးလို့ထင်မှတ်သွားပါစေတပားသူရဲ့အတွေ့တွေထက်တင့်ကိုယ်ပိုင်အတွေ့ကိုတင်ပို့ပြီးတန်မိုးထားပို့ပြီးတော့ယုံကြည်ကိုးစားတတ်တယ်မဟုတ်ပါလားဒါဆိုရင်ကိုယ့်အတွေ့ကိုတစ်ဖက်လူကောင်းတယ်ဘာကြောင့်ရိုက်သွင်းကြမလဲထင်မြင်ချက်လေးလောက်ပေးတာကိုပို့ပြီးလိမ်ပါတယ်မဟုတ်လားကောက်ချက်ဆွဲဖို့ဆိုတာကတစ်ဖက်လူလုပ်ပါစေပုံစံပြပါမယ်ကျွန်တော်ရဲ့တင်နန်းသားတူဗီလာဒီဗီယာကပါကားရောင်းသူတွေစိတ်သက်ကြနေကြတယ်စိတ်ဝမ်းတွေကွဲပြီးတော့အချင်းချင်းရိုင်းပင်းစိတ်ကုန်နေကြတယ်ဒီလူစုကိုကျွန်တော်ရဲ့တင်နန်းသားကြီးကအားပေးစကားပြောရမယ်အလုံးမှာပြန်ပြီးတော့စိတ်အားထက်သန်လာအောင်စိတ်အားတွေသွင်းပေးရမယ်ဒါနဲ့အစီအဝေးခေါ်လိုက်တယ်သူတို့တူဦးချင်းစီရဲ့ဆန္ဒကိုထုတ်ပြောခိုင်းတယ်ကိုလူတို့ကျုပ်စီကဘာလို့ခြင်းလဲသူတို့ကပြောကြတယ်ပြောသမျှကိုသူကတင်မုံကြီးမှာအတိအကျလိုက်ရေးတယ်ဟုတ်ပြီဒါတွေကျုပ်စီကခမည်းတော်အားလုံးရစီရမယ်ကျုပ်ကလည်းခမည်းတော်စီကဘာမျောလင့်လဲဆိုတာကိုပြောပြမယ်ကျုပ်မှာအခွင့်အရေးရှိတယ်ဒီတော့သူတို့ပြပြတလဲပြောလာကြတယ်သစ္စာရှိမှုရိုးသားမှုဥဆောင်မှုအကောင်းမြင်တတ်မှုစုပေါင်းလှုပ်ဆောင်လို့မှုအချိန်ပြည့်အလုပ်လုပ်ကြဖို့ဒါတွေပါလို့သူတို့ကပြောပါတယ်တယောက်ကဆိုသူတစ်နေ့14နာရီလောက်ပါမယ်လို့သူ့သဘောနဲ့သူကမ်းလှမ်းလာတယ်အစီအဝေးခွန်အားတစ်တတိအတစ်စိတ်တက်ကြွမှုအတစ်တွေနဲ့အဆုံးသတ်သွားခဲ့တယ်ကားတွေလည်းရောင်းလိုက်ရတာတောက်လဲပဲဒီလူတွေကျုပ်နဲ့ဇာရိတာအပေးယူလုပ်ခဲ့လိုက်ကြတာပါဒီတော့ကျုပ်ဘက်ကသာသူတို့လိုချင်တာတွေကိုပေးနိုင်ပါစေသူတို့ကလည်းကျုပ်တို့လိုချင်တာတွေကိုပြန်ပေးဖို့တန်ဋိဌာန်ချထားပြီးသားပါသူတို့ရဲ့ဆန္ဒတွေလိုအင်တွေကိုသူတို့နဲ့ထိတ်တိုက်ဆွေးနွေးလိုက်ကြတာဟာသူတို့ရဲ့လက်မောင်းတွေကိုအားစေးထိုးသွင်းပေးလိုက်တယ်လို့ဖြစ်သွားခဲ့ကြတယ်မဟုတ်လားတိုက်တွန်းလို့ဝယ်ရတာမျိုးကိုဘယ်သူမှမကြိုက်တတ်ပါခိုင်းလို့လုပ်ရတာမျိုးဆိုလဲဒီလိုပါပဲဝယ်ချင်လို့ဝယ်တာကိုယ်စိတ်ကိုယ်ဆန္ဒနဲ့သာလုပ်တာဖြစ်ချင်ကြတယ်လိုချင်တာတွေဖြစ်ချင်တာတွေနဲ့စိတ်ကူးတွေကိုကာယကံရှင်တွေကထုတ်ပြောပါစေသူတို့နဲ့သူတို့လိုချင်တာတွေဆွေးနွေးပါဒါကိုတူငါနှစ်သက်ကြပါတယ်လူတစ်ယောက်ကအချိန်အားဖြင့်ငားများခြင်းနဲ့အပျော်လေးလောခြင်းနဲ့
ဒါနဲ့ခီးသွားအကျိုးဆောင်ကုမ္ပဏီတစ်ခုစီကိုစာရေးလိုက်တယ်။ကုမ္ပဏီကသူ့နာမည်နဲ့လိပ်စာကိုကြော်ညာတင်မုန်းပေါ်မှာရေးကပ်ပေးလိုက်တယ်။ရောင်းကျင်သူတွေတလေသူ့စီကိုရောက်လာတယ်။တယောက်ကတော့သူတို့နာမည်တချို့လိပ်စာနဲ့တယ်လီဖုန်းနံပါတ်တွေပေးပြီးတော့လူကြီးမင်းအဲ့ဒီပုံကိုယ်တွေကိုဖုန်းဆက်ပေးပါ။ကျွန်တော်သူတို့ကိုသူတို့လိုချင်တာတွေကိုလုပ်ပေးခဲ့ပူးပါတယ်တဲ့။ဒီစီးရင်ထဲမှာတိကျွမ်းဟောင်းတယောက်တွေ့ရပါတယ်။အံ့အားအသင့်ကြီးတင်ရတယ်။သူ့ကိုမေးမြန်းပြီးတော့ကျွန်တော်စခန်းရောက်မဲ့ရက်ကိုတန်ကြိုးရိုက်လိုက်တယ်။တခြားအယောင်သမားတွေဟာသူတို့ရောင်းစရာတွေပြလုပ်ပေးနိုင်တာတွေကိုပြကြတယ်။ဒီလူကတော့ကျွန်တော်ဘာသာစာကြံမေးမြန်းကြည့်ပါလို့အခွင့်အရေးကြိုတင်ပေးပါတယ်။ဒါနဲ့ကျွန်တော်သူ့ကိုရသွားပါတော့တယ်။သူရောင်းချင်တာကျွန်တော်ကအလိုလိုချင်ဖြစ်လာရတာပါ။မြစ်တွေသမုတ်တရားတွေတွေကိုတောင်ကျရည်စီးဆင်းလာတာဟာအဲ့ဒီမြစ်တွေသမုတ်တရားတွေဟာတောင်တွေရဲ့အောက်ခြေမှာရှိလို့ပါ။အဲ့ဒီနည်းနဲ့သမုတ်တရားတွေမြစ်တွေကတောင်တန်းတွေကိုစိုးမိုးထားပါတယ်။နှစ်ပေါင်း2500ကျော်ကတရုတ်ပညာရှိလော်ရှစ်ကပြောခဲ့တာပါ။ဒီပညာရှိကလူတွေအပေါ်လွှမ်းမိုးခြင်းရင်တော့လူတွေရဲ့အောက်ကနေလိုက်တယ်။လူတွေရှေ့ကနေခြင်းတော့နောက်ကနေပေးလိုက်တယ်။ဒါနဲ့လူတွေဟာပညာရှိလော်ရှီဟာသူတို့အထက်မှာရှိနေပေမဲ့သူတို့ထမ်းပိုးထားရတယ်လို့မထင်ကြဘူး။သူတို့ရှေ့ရှိနေတာကိုလည်းအဟန့်အတားအန္တရာယ်တစ်ခုလိုသဘောမထားကြတော့ဘူး။ဥပဒေသားခွန်အရာတစ်ဖက်လူဝယ်ချင်တာလိုချင်တာသူ့စိတ်ကိုစန္ဒအရသာဖြစ်နေပါစေ။ဥပဒေသားရှစ်တစ်ဖက်လူရဲ့ဘက်ကကြည်နီကိုရိုးသားစွာပြုတတ်ပါစေ။တစ်ဖက်လူတစ်ယောက်ကအမားကြီးမားနေပါလိမ့်မယ်။ဒါပေမဲ့သူကတော့အဲ့လိုမထင်ဘူး။သူ့ကိုမရှုံချပါနဲ့။လူမိုက်အလုပ်မလုပ်ပါနဲ့။အမားပြုသူကိုနားလည်အောင်ကြိုးစားပါ။ပညာရှိတွေလူလိမ္မာတွေဟာတိခန့်စိမ့်နဲ့လှုပ်တက်လှုပ်နိုင်ပါတယ်။လူတစ်ယောက်သူထင်တယ်လို့ထင်တာလှုပ်ချင်တယ်လို့လှုပ်တာကအကြောင်းရှိပါတယ်။အဲ့ဒီမြုပ်နေတဲ့အကြောင်းကိုဖော်ထုတ်ပါ။ဒါဆိုရင်သူ့ကိုနားလည်ဖို့သူ့ဥပရိယုတ်ရဲ့ပကတိကိုဖမ်းဖို့တော့တချောင်းကောင်းကောင်းရသွားပါပြီ။သူ့ဘက်ကနေကြည့်ပါ။ရိုးရိုးသားသားနေစမ်းကြည့်ပါ။သူ့နေရာမှာငါသာဆိုရင်သူခံစားရတယ်လို့ငါခံစားရရင်ငါဘာလုပ်မိမလဲ။ဘယ်လိုတုံ့ပြန်မိမလဲ။ဒါဆိုရင်အချိန်ပုတ်မှာအများကြီးတက်တာသွားပါလိမ့်မယ်။ဒေါသအမျက်ထွက်စရာတွေအများကြီးနေသွားပါပြီ။အကြောင်းကိုစိတ်ရောက်သွားပြီဆိုရင်အကျိုးကိုအပြစ်မမြင်တော့ပါမနှိမ့်ချိုက်စရာအဖြစ်မတွေးတော့ပါပြီးတော့လူမှုဆက်ဆံရေးမှာလည်းနှက်လာပါလိမ့်မယ်လူတွေကိုရှေ့ဖြစ်စေတဲ့နီးစာအုပ်ရေးသူခဲလက်ကော့ကကိုကိစ္စကိုစန္ဒတွေကိုသာတွေးရှုနေတဲ့အဖြစ်ကနည်းနည်းလေးမျှဖြစ်စေတခြားကိစ္စတစ်ခုပတ်စီကိုစိတ်ပြောင်းကြည့်ပေးပါကဘာသူကဘာသားတော်တော်များများဟာကိုစန္ဒကိုကိစ္စတွေမှာသာအာယုံများနေကြတာကိုတွေ့လာရပါလိမ့်မယ်တဲ့ဒီအတွေးမှာစာနာစိတ်ပွားနိုင်ပြီဆိုရင်သမ္မတလင်ကွန်သမ္မတရောဘရက်တို့နဲ့တထန်းနဲ့ဖြစ်သွားပါပြီဒီစာအုပ်ကိုဖတ်လို့တခုတည်းသာရပါတယ်ဆိုရင်ဒီတခုဟာတခြားလူရဲ့ဘက်ကနေပို့ပြီးကြည့်တတ်လာတာသူ့ရှုထောင့်ကရက်တီပြီးမြင်တာအဲ့ဒါကိုမိမိအမြင်နဲ့ညှိတတ်တာဒီတခုဟာတင့်ဘဝလမ်းချောင်းအသက်မွေးဝမ်းချောင်းမှာပါမှတ်တိုင်ကြီးတစ်ခုဖြစ်သွားပါလိမ့်မယ်ဒီတော့တစ်ဖက်လူအပြစ်မယူဒေါသအမျက်မထွက်စေဘဲနဲ့ကိုယ့်ဘက်ကိုပါလာစေခြင်းနဲ့ဆိုရင်သူ့ဘက်ကနေကြည်ပါသူ့ဘက်ကိုမြင်တတ်ပါစေဥပဒေသားကိုတစ်ဖက်သားရဲ့အတွေးနဲ့ဆန္ဒကိုစာနာပါစကားအခြေတင်ပြောဆိုညင်းခုန်ရတာရက်သွားစေခြင်းပါသလားစိတ်မချမ်းမသာမလို့တမာစိတ်တွေဖယ်ရှားလိုပါသလားစိတ်ကောင်းစေတနာဖြစ်လာစေလိုပါသလားမိမိပြောဆိုနေတာတစ်ဖက်သားနားဆိုင်ထောင်စေခြင်းပါသလားဟုတ်ကဲ့ဟောဒီမော်ဆေးလုံးကလေးကိုတိုက်ကြွေးကြည့်ပါခမည်းမှာဖြစ်နေတယ်လို့ကျွန်တော်ခမည်းအပေါ်မှာတရွေးသားမှမဖြစ်ပါခမည်းနေရာမှာကျွန်တော်ဆိုရင်ခမည်းလိုပဲခံစားရမှာပါဒေါသအမျက်တွေအမြုပ်တစီစီထွက်နေပါစေငြိမ်ကျသွားပါလိမ့်မယ်ဒါကိုအမှန်တကယ်ခံစားပြောဆိုတာဖြစ်ရပါလိမ့်မယ်တင်နဲ့မနှက်ပြန်တွေ့ဆုံမဲ့လူတွေ၄ယောက်မှာ၃ယောက်ကစာနာမှုကိုစာလောင်နေကြတာပါရေငတ်တယ်လို့ငတ်နေကြတာပါတိုက်ပါပေးပါသူတို့တင့်ကိုချစ်လာပါလိမ့်မယ်တခါကျွန်တော်ဟာစာရေးဆရာမကြီးတယောက်အကြောင်းရေဒီယိုကနေပြောခဲ့ပါတယ်
စာရေးဆရာမကြီးရဲ့နေရက်နဲ့ရက်ွက်ကိုရောထွေးပြီးတော့ပြောမဆိုမှဖြစ်သွားခဲ့တယ်ဒါကိုတခြားအမျိုးသမီးတဦးကမခံမရနိုင်ဖြစ်ပြီးတော့ကျွန်ုပ်စီကိုဆဲတာကျိန်းမောင်းတာတစ်စောင်ရေးပါလေရောဒီအမျိုးသမီးနဲ့ညားခဲ့ရင်မလွယ်ကြောပဲလို့တွေးမိသွားခဲ့တယ်နောက်တော့လေမတည့်တဲ့သူနဲ့တဲ့အောင်တင့်မြတ်အောင်သူ့ရန်ဆောင်စာကိုခင်မင်စရာဖြစ်အောင်လုပ်တင်တယ်လို့အတွေးရောက်ပြီးတော့သူ့ကိုဖုံးဆက်လိုက်ပါတယ်သူနဲ့ကျွန်တော်ပြောခဲ့တာဒီလိုပါကျွန်တော်ကပြောပါတယ် Miss ခင်ဗျာကျွန်တော်စီကိုတလောကစာတစ်စောင်ရေးလိုက်တာကျေးဇူးတင်ပါတယ်သူကဒေါသမပြေသေးရဲ့အတန်နဲ့ကျုပ်ဘသူနဲ့စကားပြောနေတာပါလေတဲ့အဲ့ဒီခါမှာကျွန်တော်ကဟုတ်ကဲ့ကျွန်တော်ဟာဒဇိန်တူပါဒေးကာနကီလို့ခေါ်ပါတယ်ကျွန်တော်ကစာရေးဆရာမကြီးအကြောင်းရေဒီယိုကနေပြောသွားတာနေရက်မှားသွားခဲ့ပါတယ်ဒီအပြစ်တွေကျွန်တော်ဟာခွင့်လွှတ်ဆရာမရှိခဲ့ပါဘူးအတော်မိုင်မာတဲ့အပြစ်ပါဒါကိုအခုကျွန်တော်တောင်းပန်ပါတယ်ကျွန်တော်စီကိုဒုက္ခခံရေးလိုက်တာကျေးဇူးတင်နေမိပါတယ်အဲ့ဒီအခါမှာသူကဝမ်းနေပါတယ်ရှင်မစ္စတာကာနကီကျမလည်းစိတ်နဲ့ထွက်သွားပြီလို့တောင်းပန်ပါတယ်တဲ့အဲ့ဒီခါမှာကျွန်တော်ကပြန်ပြောလိုက်တယ်ဟာမဟုတ်တာပဲကျွန်တော်ကတောင်းပန်ရမှာပါအမကတောင်းပန်ရမှာမဟုတ်ပါဘူးကျွန်တော်ပြောခဲ့တာဘယ်ကလေးမဆိုပြောနိုင်မှာပါတနင်္ဂနွေနေ့ကကျွန်တော်ရေဒီယိုကတောင်းပန်ခဲ့ပါတယ်အခုကျွန်တော်အမကြီးကိုလူကိုယ်တိုင်တောင်းပန်တာပါတဲ့အဲ့ဒီအခါမှာသူကပြန်ပြောပါတယ်ကျမကကျမရဲ့မွေးရမြေကိုအတော်ဂုဏ်ယူပါတယ်ဒါနဲ့စာရေးဆရာမကြီးတခြားနယ်မှာမွေးတယ်လို့ပြောတာကြားလိုက်ရတယ်ရေးမိတဲ့အတွက်ကျမလည်းရှက်နေမိပါတယ်တဲ့အဲ့ဒီခါမှာကျွန်တော်ကပြန်ပြောပါတယ်ကျွန်တော်ကတော့အတော်ကိုစိတ်ဆင်းရဲနေရပါတယ်အဲ့ဒီဘက်ကရှက်နေတယ်ဆိုတာကျွန်တော်တော့စိတ်ဒုက္ခရောက်မှမထင်ပါဘူးကျွန်တော်အမားကတခြားလူထက်ကိုကျွန်တော်အတော်လေးနာကျင်စေရပါတယ်အမကြီးတို့လိုပညာတတ်လူရင်ကြီးအတိုင်းဝိုင်းကဆိုကျွန်တော်တို့လိုရေဒီယိုမှာပြောတဲ့လူလောက်ကိုအရေးတယူစာရေးဖို့ဆိုတာခေရေးနဲ့အခွင့်အရေးတစ်ခုပါနောက်လဲကျွန်တော်ရဲ့အမာယွန်တွေ့ရင်ထပ်ပြီးတော့ရေးပေးပါအောင်ညှော်လင့်နေပါတယ်လို့ပြောလိုက်တယ်အဲ့ဒီခါမှာသူမကကျမရဲ့ဝေဖန်ချက်ကိုအခုလိုခံရတာကျမအရင်သဘောကျတယ်သူတော်ကောင်းစိတ်ရှိသူဖြစ်ရမယ်ပို့ပြီးတော့တိကျန်ရင်းနှီးချင်ပါတယ်ကိုကစပြီးတော့တောင်းပန်လိုက်တာသူကပြန်တောင်းပန်တာကိုပါရလိုက်တယ်ကျွန်တော်ဘက်ကနေသူကြည့်မြင်သွားတာပါပဲကျွန်တော်စိတ်ထိတ်လိုက်နိုင်တာကိုကျွန်တော်ကြည်နပ်မိပါတယ်စော်ကားတာကိုဂယုဏနဲ့တုံ့ပြန်လိုက်လို့အခုလိုပြန်ရတာပါဒီတော့တစ်ဖက်လူမိမိအမြင်နဲ့မိမိဘက်ကိုပါလာစေခြင်းနဲ့ဆိုရင်တစ်ဖက်လူရဲ့အတွေးအမြင်နဲ့လူအင်ဆန္ဒကိုလည်းစာနာပါဥပဒေသား30မြင့်မြတ်တဲ့စိတ်ကိုနှိုးဆွပါလူတို့ဤဂျက်စီဂျိန်းနယ်စပ်မှာကျွန်တော်ကကြီးပြင်းခဲ့ရတယ်သူ့ရဲ့သားအသက်ရှင်နေထိုင်စဉ်ကဆိုကျွန်တော်သူတို့ရဲ့ခြံကိုအလဲပတ်ရောက်ခဲ့ပူတယ်သူ့ဇနီးကဂျက်စီဂျိန်းယထာတွေဓမြတိုက်တာဗန်တွေဝင်စီတာပြီးတော့ရလာတဲ့ငွေတွေကိုအနီးအပါးကလေသမားတွေသူတို့လယ်မြေတွေပေါင်ထားတာကိုရွေးဖို့ခွဲဝေပေးတာကိုကျွန်တော်ကိုပြောပြတယ်ဂျက်စီဂျိန်းဟာစိတ်ကူးရင်သမားတူဖြစ်ပါလိမ့်မယ်။နောက်ပိုင်းမျိုးဆက်နှစ်ဆက်အကြာထွက်ပေါ်လာတဲ့လူဆိုးကြီးအယ်ကပုံးလိုပါပဲ။ဒီလိုပါ။တင်တွေ့သမျှလူတွေဆိုတာတင်မှန်ကြည့်တဲ့အခါမှန်ထဲမှာမြင်ရတဲ့တင်အပါဝင်သူတို့ကိုသူတို့မြင်မားစွာတန်ဖိုးထားတတ်ကြပါတယ်။သူတို့စံချိန်နဲ့သူတို့ဟာလူကောင်းတွေကိုကျိုးမဖက်တဲ့လူတွေရဲ့လို့သတ်မှတ်ထားကြတယ်။အမှန်ကတော့လူတစ်ယောက်တစ်ခုခုလုံးမိတာမှာအကြောင်းတစ်ခုရှိတယ်။သူ့အမြင်မှာကောင်းတယ်ထင်လို့လုပ်တာတကယ်ကောင်းတာလုံးမိသူမှာတော့သူ့အကြောင်းကတကယ်အရှိပါဒါကိုရေးကြီးခွင်ကျဲပြောနေဖို့မရှိပါဘူးဒါပေမဲ့ကျွန်တော်တို့တွေမှာနှလုံးသားမှာစိတ်ကူးယဉ်နေသူကြီးဆိုတော့ကောင်းတယ်လို့ထင်တဲ့အထင်ကိုအကြောင်းပြုမိသွားတတ်ကြတယ်ဒီတော့လူတွေပြောင်းလဲစေခြင်းရင်မြင့်မြတ်တဲ့အကြောင်းတွေကိုဥတီပြောင်းပေးရပါလိမ့်မယ်သူ့မှာရှိတဲ့မြင့်မြတ်တဲ့စိတ်ကိုနှိုးဆွပေးရပါလိမ့်မယ်လုပ်ငန်းခွင်မှာလည်းဒီနီးပရိယေဟာအသုံးတည့်တတ်ပါတယ်လူမှုရေးမှာလည်းအတူတူပါပဲတထေးကြီးရော့ဖရလာသူ့သားသမီးတွေတည်င်းတောက်တွေဓာတ်ပုံရိုက်တာကိုရပ်တန့်စေခြင်းတယ်ဒီတော့အဲ့ဒီလူတွေရဲ့ရင်ထဲမှာရှိနေတဲ့မြင့်မြတ်တဲ့စိတ်ဓာတ်တွေကိုဦးတည်ရတယ်ငါသားတွေသမီးတွေဓာတ်ပုံရိုက်ရဘူးငါမကြိုက်ဘူးလို့သူမပြောဘူးဒါပေမဲ့ကလေးတွေကတိကအောင်မဖြစ်အောင်တော့လုပ်ကြပါမောင်ရင်တို့လည်းသားတွေသမီးတွေရှိတာပဲကလေးတွေအနေနဲ့ဒီလောက်လူသိလူခင်များတာကောင်းကျိုးမပြုပါဘူးလို့ပြောလိုက်တယ်ဒီတော့
တစ်ဖက်လူကိုကိုယ့်ဘက်ပါအောင်ဆွဲဆောင်ဖို့ဆိုရင်တင့်ရဲ့မြင့်မြတ်တဲ့စိတ်ကိုနှိုးဆွဖို့လိုအပ်ပါတယ်ဥပဒေသား7ကိုယ်စိတ်ကူကိုကြားရသူတိုင်းစိတ်လှုပ်ရှားလာအောင်တင်ပြတတ်ပါစေလွန်ခဲ့တဲ့နှစ်ငယ်လောက်ကဗီလာဒဲဗီးယားညနေသတင်းစင်နဲ့ပတ်သက်ပြီးတော့တပုတ်လီလွင်သတင်းတွေလွှင့်ကြတယ်အပုတ်ချကောလာဟာလာတွေဖြန့်ကြတယ်ကျင်ညာထဲသူတွေကပြောကြတယ်သတင်းစင်မှာသတင်းထဲလုံးနဲ့ကြော်ညာများလုံးနဲ့ဒီတော့စာဖတ်သူကိုဆွဲဆောင်မှုနေတယ်တခုခုအမြန်လောက်ရတော့မယ်ဒီအတင်းဖြင်းတွေကိုပိတ်ပင်ရတော့မယ်ဒါဆိုရင်ဘယ်နည်းကိုသုံးကြမလဲဒီနည်းကိုသုံးသွားခဲ့ပါတယ်နေ့တစ်နေ့ကိုရွေးလိုက်တယ်အဲ့ဒီနေ့အတွက်သတင်းစင်မှာပါတယ်ဖတ်စရာမှတ်စရာတွေကကြီးကြိုက်တယ်အကြောင်းအရာလိုက်စုတယ်စုပေါင်းပြီးတော့စာအုပ်တစ်အုပ်ရိုက်ထုတ်လိုက်တယ်စာအုပ်နာမည်ကတရက်တာလို့ပေးတယ်စာအုပ်တစ်အုပ်ကို$2သတ်မှတ်တယ်အမှန်ကသတင်းစင်တက်မှုဟာ2ဆင့်ပဲရှိပါတယ်လောက်ပြလိုက်တာကသတင်းစင်ထဲမှာကစာအုပ်ထပ်ပို့ပြီးတော့သတင်းစုံတယ်ပို့ပြီးတော့စိတ်ဝင်စားစရာတွေပါတယ်သတင်းတွေဆင်ပြီးရိုင်းနေပုံကလည်းပို့ပြီးတော့ကြည်ပျော်ရှုပျော်ဖြစ်သွားတယ်ဆွဲဆောင်အားကောင်းတယ်သူပြောငါပြောနှုတ်ထစကားတွေထက်အစများစွာတားတယ်ဆိုတာကိုရှင်းပြလိုက်တာဖြစ်တယ်ဒီနည်းနဲ့ဖတ်သူတွေကိုစိတ်လှုပ်ရှားစေတယ်ဒီတော့တစ်ဖက်လူကိုယ့်ဘက်ပါအောင်ဆွဲဆောင်ခြင်းနဲ့ဆိုရင်တင်းစိတ်ကူမှာတစ်ဖက်လူစိတ်လှုပ်ရှားလာအောင်ပြောပြတင်ပြနိုင်ရှင်ပြပါဥပဒေသား7နဲ့ရှင်ပြိုင်လိုစိတ်ကိုနှိုးဆွအားပေးပါစက်ရုံမန်နေဂျာတယောက်သူ့လက်အောက်ကလုပ်သားတွေအလုပ်ခွဲတန်းရော့နေကြတယ်ဘလို့လဲလုံနိုင်တဲ့လူတွေဘာဖြစ်လို့အလုပ်တွေမပြီးနိုင်ရတာလဲမပြောတတ်ပါဘူးချော့တာပဲခြောက်တာပဲဆွေးရီးချိန်မောင်းတာတွေလောက်တာပဲအလုပ်ထုတ်ပြစ်မယ်လို့တောင်မှပြောပြသေးတယ်ဘာမှဖြစ်မလာဘူးအလုပ်ဆိုလုပ်ကိုမလုပ်ကြတော့ဘူးမန်နေဂျာကစိတ်ညစ်နေတယ်တနေ့ကုန်လို့ညာဆိုင်ဆက်ရတော့မယ့်အချိန်မှာကဲဗျာမြေပြူတစ်ခဲပေးစမ်းပါအဲ့လိုပြောပြီးတော့အနီးမှာရောက်လာနေတဲ့လုံသမားတအုပ်ကိုမောင်ရင်တို့အဆိုင်ဒီနေ့ဘယ်လောက်ပြီးတယ်လို့မေးလိုက်တယ်6ခုပြီးပါတယ်လို့ပြန်ဖြေတယ်မန်နေဂျာကဘာတစ်ခေါက်မှမပြောဘဲနဲ့ကျမ်းပြင်မှာ6ခန်းရေးပြီးတော့ထွက်သွားတယ်ညာအဆိုင်သမားတွေရောက်လာတော့6ခန်းကိုမြင်သွားပြီးဘာလဲလို့ပြေးကြတယ်ဒီနေ့ boss လာသွားတယ်ဘယ်လောက်ပြီးတယ်လဲမေးတယ်6ခုလို့ပြောတော့6ခန်းရေးသွားတယ်တဲ့နောက်နေ့မနက်မန်နေဂျာဆက်ရုံကိုရောက်သွားတယ်6ခန်းနေရာမှာခွန်ခန်းတွေ့တယ်ညာဆိုင်သမားတွေက6ကိုဖြတ်ပြီးတော့ခွန်လို့ရေးသွားကြတယ်ဒီကနန်းကိုနေဆိုင်သမားတွေတွေ့တော့ဘာလဲညာအကောင်တွေကဒုတ်ထက်တာတယ်ကြိုက်သွားပြီလေအခုလိုပြောပြီးတော့လှုပ်လိုက်ကြတာတနေ့ကုန်ပြန်ရမယ့်အချိန်မှာခွန်ခန်းနေရာမှာ10ခန်းရေးနိုင်ခဲ့ကြတယ်10လို့ရေးသွားကြတယ်အချိန်တွေတိုးတက်လာပြီတခြားစက်ရုံတွေထက်ပင်ကြော်သွားခဲ့တယ်အခုနီလန်လေးကရှင်ပြိုင်တဲ့စိတ်ကိုစပေးလိုက်တဲ့နီးပါမြစ်တဲ့စိတ်မဟုတ်ပါသူ့ထက်ငါတာတယ်ဆိုတော့လူရဲ့အခြေခံတန်နေစိတ်ကိုကိုင်းလုပ်ပေးလိုက်ခြင်းပါသူ့ထက်ငါတာခြင်းတဲ့စိတ်ဟာလူတကာမှာရှိတတ်ပါတယ်ဒီစိတ်နဲ့ရှင်ပြိုင်ဘဝနဲ့အခြေအနေကိုအန်တုပြီးတော့အနိုင်ယူခဲ့ရတယ်သူငါဘဝတွေပြောင်းလဲစေတာဒီစိတ်ပါနိုင်ငံတနိုင်ငံလုံးအပေါ်မှာတကယ်ထိရောက်တဲ့အပြောင်းအလဲတွေလည်းဖြစ်စေခဲ့ပါတယ်ဒီစိတ်ဟာအောင်မြင်သူအားလုံးရဲ့အခြေခံဖြစ်ပါတယ်သူ့ထက်ငါတာအောင်လုပ်ရတာကိုအောင်မြင်သူတွေကနှစ်ချိုက်ကြတယ်အားကစားစိတ်လို့လည်းဆိုလို့ရတယ်ရှင်ပြိုင်ပွဲမှာအနိုင်ကျဲရတာဟာလူတစ်ယောက်မှာရှိတဲ့အရေးအသွေးတွေကိုလူသိထင်ရှားဖော်ထုတ်ရတာပဲမဟုတ်လားသူ့တန်ဖို့တပားသူထက်တာတယ်ဆိုတဲ့စိတ်ပြီးတော့ရှင်ပြိုင်ရမှာအနိုင်သာရရမယ်ဆိုတဲ့ဆန္ဒအပြေးပြိုင်ပွဲတွေအမြင့်ခုံပွဲတွေအစားပြိုင်ပွဲတွေမှာရှင်ပြိုင်သူတွေကြိတ်ကြိတ်တူစီကားနေတာဒီဆန္ဒကြောင့်ပါဒါဆိုသူဟာတကယ်အရေးပါသူတယောက်ဆိုတာပြချင်တဲ့ဆန္ဒဒီတော့စိတ်တက်ကြွနေသူတွေအကြီးအသွေးတက်နေသူတွေကိုယ့်ဘက်ပါအောင်ဆွဲဆောင်ခြင်းနဲ့ဆိုရင်ရှင်ပြိုင်တဲ့စိတ်ကိုနှိုးဆွပေးပါဟ
ဟုတ်ကဲ့ကျွန်တော်အခုဖတ်ပြသွားတဲ့အကြောင်းအရာလေးကတစ်ဖက်သူကိုယ့်ဘက်ပါလာအောင်ဆွဲဆောင်ပြီးစနစ်နည်းရဲ့ရှင်းလင်းချက်လေးပဲဖြစ်ပါတယ်ဒီရှင်းလင်းချက်လေးက Dale Carnegie ရေးသားထားတဲ့ How to Win Friends and Influence People ဆိုတဲ့စာအုပ်ကနေထုတ်လုပ်ထားတာပါဘာမို့ကမိတ္တဗလဘဝတက်လန်ဆိုတဲ့နာမည်နဲ့ဘာသာပြန်ခဲ့တာပါအားလုံးပဲပိုရေးလာတော်မူတဲ့ပြန်များကိုပိုင်ဆိုင်ကြပါစေ။